Myingyan myo ne lein dan chi ywa osu twin ga kai mye tain yu khan ya de atwe mula pai shin 34 u ga pii ka de sani ni ma tadin sa shin lwe pii lut kha da phit par de tharo rue pai ne kai mye rue ko Myingyan myo ne athu rue au chou yi mu ga pii ka de october la atwin ga tain yu kha ba de ari kai mye rue ha atit paw de mye nu jun rue phit de so bi a chang pya tain yu kha da phit par de သူတို့ကြေးရွာလဲစီရဲ့မြို့နယ်လဲစီရဲ့ပေါ့ဗျာသူတို့ဒီမှာကွင်းဆင်းပြီးတော့ကြီးတော့ကြတော့ဒါမြေလူကျွန်းလို့သူကတတ်မှတ်တယ်ဗျာတတ်မှတ်တာဟိုဒါတစ်ပတ်သက်ဆွဲပြီးတတ်မှတ်သွားတာကျွန်တော်တို့ကဒါမခံနိုင်ဘူးဗျာဒါနစ်စင်နေတိုင်းလောက်လာတာနစ်ပေါင်းလည်းမနေတော့ဘူးဗျာလောက်လာတာနော်ဒါသူတို့မြေလူကျွန်းလို့တတ်မှတ်ချင်တယ်တတ်မှတ်လို့ကိုမပြောဘူးအဲ့တော့ကျွန်တော်နစ်စင်မ
ကျွန်တော်တို့ကအကိုင်းမြေတွေဟာလေးအိမ်တန်းကျေးပါအနီမှာတူမြောင်းဖောက်လုပ်ခဲ့စဉ်ကငါးနှစ်လောက်ရေမြုပ်ခဲ့ပြီးအခုနှစ်မှပြန်ပေါ်လာတာဖြစ်ပါတယ်အဲ့ဒီအတွက်အာနာပိုင်တွေကဒါဟာကိုင်းမြေမဟုတ်ဘူးမြေနုကျွန်းဖြစ်တယ်လို့သတ်မှတ်လိုက်ပါတယ်ကျွန်တော်တို့ကတရားနီးလမ်းနဲ့ပဲတော့လိုချင်တာပဲလေတော့ပြဿနာတွေလည်းတယောက်နဲ့တယောက်ပြိပခါလည်းမဖြစ်ချင်ဘူးလေကျွန်တော်တို့ကတ
ကိုင်းမြေတွေဟာပုံမှန်အားဖြင့်အီယာဝရီမြေကြီးတက်လာရင်ရေမြုပ်သွားပြီးရေကျသွားရင်ပြန်ပေါ်လာကမြေစီလွားကောင်းတဲ့နုံမြေတွေတင်ပြီးကြံရိုက်ခဲ့တဲ့အတွက်တင်းနံအတွက်ကောင်းလေရှိပါတယ်ရေမြုပ်ပေမဲ့အဲ့ဒီကိုင်းမြေတွေဟာရွေးရှားသွားတာမဟုတ်ပဲမူလနေရာမှာပြန်ပေါ်တဲ့အတွက်ရာမြေလဲမြေတွေလိုပဲတောင်သူတွေကအမိပေါင်းနဲ့ပိုင်ဆိုင်ကြပါတယ်အလားတူအီယာဝရီမြေကန်နဘေးမှာရေကျသွားရင် မြေနုကျွန်းတွေလည်းပေါ်လာလေးရှိပါတယ်။ရေကျသွားလို့မြေနုကျွန်းပေါ်တာဟာတစ်နှစ်နဲ့တစ်နှစ်မတူပဲနေရာပြောင်းပြီးပြန်ပေါ်တတ်ပါတယ်။အဲ့ဒီအခါမှာဒေသအာဏာပိုင်တွေကမြေမဲ့ရာမဲ့တွေကိုခွဲဝေပေးလေရှိပါတယ်ခင်ဗျာ။